အားလုံးပဲမင်္ဂလာပါအဲ့တော့ဒီကနေ့တော့သွားမှာက data တွေကို computer ထဲမှာဘယ်လို represent လုပ်ကြလဲဆိုတဲ့ဥစ္စာလေးကိုသွားမှာဖြစ်ပါတယ်အဲ့တော့ရှေ့ video lecture တွေမှာလည်းကျွန်မနည်းနည်းလေးပြောခဲ့ဘူးတယ်ကျွန်တော်တို့လူတွေမှာဆိုရင်တော့ဒါကြီးကတော့ဓာတ်ပုံကြီးဒါကြီးကတော့သချင်းကြီးဒါကြီးကတော့ video ကြီးဒီလိုမျိုးဒါမှမဟုတ် computer ထဲကိုသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ binary 01ပုံစံနဲ့သွားပါတယ်သိမ်းပါတယ်ဒါပဲနဲ့လို့ binary 01ပုံစံနဲ့သိမ်းနေဆိုပြီးစာသားတွေဆိုရင်01ဘယ်လိုပြောင်းသိမ်းမှာလဲဓာတ်ပုံဆိုရင်01ဘယ်လိုပြောင်းသိမ်းမှာလဲအတန်ဖိုင်နေဆိုရင်01ဘယ်လိုပြောင်းသိမ်းမှာလဲเนาะစသဖြင့်01ဟိုမတူညီတဲ့ format တွေပေါ်မှာမူတည်ပြီး01ပြောင်းသိမ်းတဲ့ပုံစံမျိုးလေးတွေကွာသွားတာပေါ့เนาะအဲ့တော့ဘယ်လိုမျိုးလေးတွေပြောင်းသိမ်းမလဲကျွန်တော်တို့အရင်ကြည့်ကြည့်အောင်ပါပထမအဆုံးအနေနဲ့ဆိုလို့ရှိရင်တော့နှစ်မျိုးရဲ့အကြောင်းကိုရင်ပြောပါမယ် data နှစ်မျိုးရဲ့အကြောင်း data ဆိုတာခုနပြောတဲ့ဓာတ်ပုံတွေပါမယ်သချင်းတွေပါမယ် video file တွေပါမယ်စာသားတွေပါမယ်စသဖြင့်မျိုးစုံပါတာပေါ့เนาะ game တွေပါမယ်မျိုးစုံပါမယ်အဲ့ဒီ data အမျိုးအစားတွေထဲမှာပထမ data နှစ်မျိုးရဲ့အကြောင်းကိုပြောမှာဖြစ်ပါတယ်ပထမ data နှစ်မျိုးကတော့ character data နဲ့ numeric data အဲ့တော့ character data ဆိုတာဘာလဲ character data ဆိုတာကျမတို့ A တို့ B တို့ C တို့ကာကြီးခါခွေးတို့เนาะဂျပန်စာဆိုလို့ရှိရင်လည်းအဲ့လိုစကားလုံးလေးတွေရှိမှာပေါ့ကိုရီးယားစာဆိုလည်းအဲ့လိုဟာလေးတွေရှိမှာပေါ့အခရာလေးတွေပေါ့เนาะနောက်တစ်ခုကဏန်းလေးတွေတို့ပေါင်းတယ်နှုတ်တယ်မြောက်တယ်စားတယ်အဲ့ဒါမျိုးလေးတွေကိုကျမတို့ကဘာလို့ခေါ်လဲဆိုရင် character လို့ခေါ်ပါတယ်နောက်တစ်ခုကကျတော့ numeric data ဟဲ့အဲ့တော့ခုနကတော့ character ထဲမှာကဏန်းပါတယ်ပြောပြီးတော့အခု numeric data လို့ပြောပြန်ပြီဆိုမဟုတ်ဘူးဟိုပါပေါ့ကျမတို့ programming မှာဆိုလို့ရှိရင်နှစ်ကို string စာသားအနေနဲ့သိမ်းလို့ရတယ်လို့နှစ်ကိုကဏန်းအနေနဲ့သိမ်းလို့ရတာလည်းရှိတယ်လေအဲ့လိုမျိုးကွဲသွားတာပေါ့နော်အဲ့တော့ character အနေနဲ့ယူဆပြီးသိမ်းပါလားเนาะ data အနေနဲ့ယူဆပြီးသိမ်းပါလားအဲ့တော့ကျမတို့က numeric data အနေနဲ့သိမ်းမယ်ဆိုရင် data သိမ်းတဲ့နည်းကနှစ်မျိုးကွဲသွားတယ်ဘာနဲ့လဲဆိုရင် decimal notation နဲ့ binary notation ဆိုပြီးနှစ်မျိုးရှိပါတယ်အဲ့ဒီမှာမှ decimal notation မှာ zone နဲ့ pack နဲ့ဆိုပြီးနှစ်မျိုးရှိတယ် zone ကို unpack လို့ခေါ်တာပေါ့နော် binary မှာဆိုလို့ရှိရင်လည်း fixed နဲ့ floating point ဆိုပြီးနှစ်မျိုးကွဲသွားတယ်အဲ့တော့ကျွန်တော်တို့ဒီကနေ့ပြောမယ့်အကြောင်းအရာတွေက data မျိုးစားတွေအများကြီးတွေကမှ character data ကိုဘယ်လိုသိမ်းတယ်လဲ numeric data ကိုဘယ်လိုသိမ်းတယ်လဲအဲ့ဒီအကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့ character data မှာဆိုရင် ABCD ပေါင်းတို့မြောက်စား1 2 3 4ကာကြီးခါခွေးเนาะဂျပန်စာတွေကိုရီးယားစာတွေစသဖြင့်အဲ့ဒါလေးတွေက character လေးတွေပါအဲ့တော့ character လေးတွေဘယ်လိုသိမ်းသလဲဆိုတာကျွန်တော်တို့အရင်သွားကြည့်ကြည့်အောင်ပါအဲ့တော့ဒါက test book ထဲရပါတော့ test book ထဲမှာပြထားတဲ့ဟာလေးအဲ့တော့ test book ထဲမှာပြထားတဲ့ဥစ္စာလေးတွေထဲမှာเนาะ character data တွေကိုသိမ်းတဲ့နည်းတွေအများကြီးရှိပါတယ်အဲ့ဒီသိမ်းတဲ့နည်းတွေအများကြီးရှိတယ်တနည်းချင်းစီမှာကျွန်မသိစေချင်တဲ့ဟာလေးတွေဒီမှာအယောင်လေးတွေခြေပြထားတယ်เนาะပထမအဆုံးသိမ်းတဲ့နည်းကတော့ ASCII code ASCII code ကတော့ဘယ်အစပေါ်လဲဆိုတော့ ANSI လို့ခေါ်တဲ့ American National Standard Institute ကနေ1962မှာစထုတ်ခဲ့တယ်ဒါလေးကတော့သူ့ရဲ့အကြောင်းအရာလေးပေါ့အဓိကသိစေချင်တာက ASCII code ဒီဘယ်နှဘစ်သုံးလဲဆိုရင်10ဘစ်သုံးတယ်အဲ့ဒီ10ဘစ်ကိုမှ9ဘစ်တစ်ပိုင်းတစ်ဘစ်တစ်ပိုင်းခွဲပါတယ်9ဘစ်တစ်ပိုင်းကတော့ဘာကိုသိမ်းလဲဆိုရင် alphabetic character or a number 1 2 3 4 ABCD အဲ့ဒါမျိုးတွေသိမ်းဖို့ရတော့က9ဘစ်ကိုသုံးတယ်ကာကြီးခါဝေးတွေသိမ်းဖို့ရတော့က9ဘစ်နောက်တစ်ခုကကျတော့parity bit ကကြတော့ဘယ်နှဘစ်သုံးလဲဆိုရင်တစ်ဘစ်သုံးတယ်အဲ့ဒီကောင်ကတော့ error ရှိမရှိစစ်ဖို့ရအတွက်သုံးတာပေါ့နော်အဲ့တော့ကျမတို့က bit ပေါ်မှာမူတည်ပြီးတော့ရှေ့မှာပြောခဲ့တယ် numbers of bit အသုံးပြုတဲ့ bit အရေအတွက်ပေါ်မှာမူတည်ပြီးတော့ amount of information เนาะ information သိမ်းဆည်းလို့ရတဲ့ amount တွေကွဲတယ်လို့ကျမတို့ပြောခဲ့တယ်အဲ့တော့ ASCII code မှာဆိုရင်စုစုပေါင်းသုံးတာ10 bit အဲ့ဒီမှာ data ကို represent လုပ်ဖို့ရအတွက်ပေါ့နော် data ကို represent လုပ်ဖို့ရအတွက်သူသုံးတဲ့ဥစ္စာကဘယ်နှ bit လဲဆိုရင်9 bitအဲ့တော့ကျမတို့ရှေ့မှာပြောခဲ့ဘူးပါတယ်9 bit ဆိုလို့ရှိရင်သိမ်းဆည်းလို့ရတဲ့ amount of data ကိုလိုချင်တယ်ဆိုရင်သူဒီတနေရာမှာ0 3 1ကိုသိမ်းလို့ရတာဖြစ်တဲ့အတွက်နှလုံးအဲ့တော့9 bit ဆိုတဲ့အတွက်2 9ထက်2 9ထက်ဆိုဘယ်လောက်ဖြစ်မလဲဆိုတော့2တစ်ထက်က2 2နှစ်ထက်4 2 4 6 sorry 1เนาะ2 3ညတဲ့ဒီမှာလေ2 3ညတွက်မယ်ဆိုလို့ရှိရင်2 5တက်က32ပဲလေ2 5တက်က32အဲ့တော့ဒါက2 5တက်ဟုတ်တယ်เนาะ2 6ထက်ဆိုလို့ရှိရင်64 2 9ထက်ဆိုရင်128လုံးအဲ့တော့သူဒီစုစုပေါင်းဘယ်နှလုံးပဲသိမ်းလို့ရလဲဆိုရင်128လုံး character 128လုံးပဲသိမ်းလို့ရတယ်အဲ့တော့ဒါ character 128လုံးပဲသိမ်းလို့ရတယ်ဆိုကျွန်တော်တို့စဉ်းစားကြည့်အောင် A အသေးကနေ Z အသေးထိသိမ်းမယ်ဆိုရင်တော့အင်္ဂလိပ်အခရာဘယ်နှလုံးရှိလဲဆို26လုံးရှိတယ်တခါ A ကြီးကနေ Z အကြီးထိသတ်မှတ်မယ်ဆိုလို့ရှိရင်လည်းသူက22မှာ6လုံးရှိတယ်ဒီနှစ်ခုပေါင်းကြည့်လိုက်အောင်ဘယ်နှလုံးရှိနေပြီလဲ52လုံးရှိနေပြီသူခွင့်ပြုတာ128လုံးအဲ့တော့52လုံးရှိနေတော့အဲ့52လုံးထဲမှာဟာလာဟို digit 0 to 9က10လုံးလာအောင်မယ်ဆိုကြပါစို့10လုံးဆိုပေါင်းလိုက်တော့62လုံးရှိနေပြီအဲ့ဒီ62လုံးကိုပေါင်းလို့မြောက်စားတွေဘာတွေညာတွေနဲ့ဆိုပြည့်သွားပြီတခြားဘာသာစကားဖြစ်တဲ့မြန်မာစာတို့ဂျပန်စာတို့သိမ်းဖို့ကြတော့သူ့မှာအဆင်မပြေတော့ဘူးနေရာလွတ်မရှိတော့အဲ့တော့ ASCII code မှာဘာပြဿနာရှိလဲဆိုတော့ဥမာကျမတို့ ASCII code မှာသတ်မှတ်ထားတာရှိတယ် A အကြီးဆိုလို့ရှိရင် A ကြီးရဲ့တန်ဖိုးဒီ65
65ဒါက decimal ကိုပြောတာအဲ့တော့ကျမတို့က decimal ကနေ binary ပြောင်းခြင်းလဲဆိုရင်ဒါလေးနဲ့မြောက်မှာကို1 2 4 8 60 32 64အဲ့တော့ तू က65လို့ပြောတဲ့အတွက်65ဆိုလို့ရှိရင်ကျမတို့က64နဲ့1နဲ့ပေါင်းမှရမှာအဲ့တော့64နေရာမှာ1ခလေကောင်း1 2 3 4 5လုံးမယူဘူးဆိုတော့0 0 0 0 0 5လုံးမယူဘူးပြီးတော့မှ1ဟုတ်တယ်နော်1 2 3 4 5 6ခွန်းเนาะ9လုံး1 2 3 4 5 6ခွန်း9လုံးရှိတယ်เนาะ9လုံးရှိတယ်အဲ့တော့7 bit လေ7 bit အဲ့တော့ A အကြီးဆိုရင်65အဲ့ဒါဆိုရင်ကျမတို့ B အကြီးဆိုရင်ဘယ်လောက်တော့66ဆိုလို့ရှိရင်သူ့ကို binary ပြောင်းမယ်ဆိုရင်64ရဲ့2ရဲ့ပေါင်းရမှာ64ယူမယ်32မယူ16မယူ8မယူ4မယူ2ယူမယ်1မယူဒါပဲ B ရဲ့တန်ဖိုးအဲ့လိုပဲကျမတို့ဆက်သွားမှာပေါ့နော်နောက်တစ်ခုကじゃ A အသေးရဲ့တန်ဖိုးဆို तू ကဘယ်လောက်သတ်မှတ်လဲဆိုရင်60ခွန်းလို့သတ်မှတ်တယ်60ခွန်းလို့သတ်မှတ်တော့60ခွန်းဆိုဘယ်ကောင်ဒီပေါင်းမလဲကျမတို့တွက်ကြည့်မယ်နော်60ခွန်ဆိုဘယ်ကောင်တွေပေါင်းမလဲလို့တွက်ကြည့်လိုက်တော့60ခွန်ဟုတ်ပြီဒီမှာ64ယူမှာပေါ့နော်9 bit ဆိုတဲ့အတွက်ကျမတို့က9 bit ဆိုတဲ့အတွက်ဒါလေးကဘယ်ရလာအောင်ဖြစ်နေဦးမယ်9 bit ဆိုတဲ့အတွက်2 3ညတဲ့2တစ်ထက်2နှစ်ထက်2 3ဓာတ်2 4ဓာတ်2 5ဓာတ်2 6ဓာတ်9 bit ဆိုတဲ့အတွက်2 3ညတဲ့ကနေ2 6ဓာတ်ထိသွားတာနော်အဲ့တော့60ခွန်ဆိုတော့64သူ့ထက်ငယ်တယ်ယူမယ်အဲ့တော့နှုတ်ကြည့်လိုက်ဒါဘယ်လောက်ရလဲဆို3 33ဆိုတဲ့အခါကျဒီမှာနောက်ထပ်32ယူမှာပေါ့နော်နှုတ်လောက်တာကိုအဲ့တော့32ယူတယ်နှုတ်လိုက်တော့1အဲ့ဆိုရင်နောက်တစ်ခါ1ယူမယ်အဲ့တော့ကျမတို့ယူမယ်ခဏနေက64ရဲ့32ရဲ့1ရဲ့အဲ့တော့64ယူမယ်32ယူမယ်16မယူဘူး8မယူဘူး4မယူဘူး2မယူဘူး1ယူမယ်ဒါပဲဒီလိုပုံစံနဲ့လုပ်သွားတယ်အဲ့တော့ A ကြီးရဲ့တန်ဖိုးဆိုရင်65 B ကြီးရဲ့တန်ဖိုးဆိုရင်66သူ့ရဲ့သတ်မှတ်ထားတဲ့ကုတ်လေးတွေရှိတာပေါ့နော် A အသေးဆိုလို့ရှိရင်သတ်မှတ်ထားတဲ့တန်ဖိုးက60ခွန်အဲ့ဒါဆိုရင်ကွန်ပျူတာထဲကိုသိရင် binary ဒီပုံစံနဲ့သိမှာအဲ့ဒါဆိုရင် B အသေးဆိုဘယ်လောက်လဲကျမတို့သိပြီပဲ68ဒီလိုပုံစံမျိုးသွားမှာပေါ့နော်နောက်တစ်ခု0ဆိုတာဒီကနန်း0မဟုတ်ဘူး character 0ရဲ့တန်ဖိုးဆိုရင် तू ကဘာလောက်ယူလဲဆိုရင်48 keyboard ပေါ်ကနေ0လို့ရိုက်ထည့်လိုက်လို့ရှိရင် character ပုံစံဆိုရင်48ဆိုတဲ့အတွက်ကျမတို့ဘယ်သူတွေပေါင်းမလဲဆိုတော့တွက်ကြည့်အောင်နော်48ဆိုတော့64မယူလောက်ဘူး32ယူလောက်တယ်နှုတ်လိုက်တော့6ဒီမှာဘယ်လောက်ရလဲဆိုတော့16အဲ့တော့16နဲ့32နဲ့ယူမှာပေါ့နော်အဲ့တော့64မယူဘူး32ယူမယ်16ယူမယ်8မယူဘူး4မယူဘူး2မယူဘူး1မယူဒါပါပဲလောက်သွားတဲ့ပုံစံเนาะအဲ့တော့ပြန်ပြောမယ်ဆိုလို့ရှိရင် S key ဒီဘယ်နှ bit တော့9 bit ဆိုတဲ့အတွက်2 9ထပ်ဘယ်နှလုံးမရတော့128လုံးမရတယ်အဲ့တော့128လုံးမရတာဖြစ်တဲ့အတွက်ကျွန်တော်တို့စဉ်းစားကြည့်လိုက်တော့ A အသေးသူ Z အသေးဆို26လုံး A ကြီးသူ Z ကြီး26လုံးအဲ့မှာပေါင်းကြည့်လိုက်ရင်52လုံးရှိနေပြီဒါအင်္ဂလိပ်ဘာသာစကားတစ်ခုပဲရှိသေးတာအဲ့ဒီထဲမှာ digit က029နေเนาะနောက်တစ်ခုပေါင်းလို့မြောက်စားတွေထပ်ပေါင်းလိုက်လို့ရှိရင်128လုံးကအလွယ်လေးပြေသွားတာအဲ့တော့128လုံးအလွယ်လေးပြေသွားတော့တခြားဘာသာစကားတွေအတွက်ဘယ်လိုလုပ်မလဲဆိုတော့တခြားဘာသာစကားတွေအတွက်ကုတ်တွေသွားတူကုန်တာဆိုလိုတာက A ကြီးရဲ့တန်ဖိုး65လို့သတ်မှတ်ထားတယ်ဆိုရင်65ဒီ A ကြီးဖြစ်သလို65ဒီတခြားဘာသာစကားကcharacter တစ်ခုခုကိုလည်းညွှန်းတယ်အဲ့လိုတွေကုတ်တွေထက်ကုန်တဲ့ပြဿနာတက်တာဒါကြောင့် S key ကုတ်ဒီ128လုံးဆိုတဲ့အတွက်ဘာသာစကားပေါင်းစုံလောက်ကိုမလောက်ဘူးအဲဒါကြောင့်ကျမတို့ကနောက်ပိုင်းမှာတခြား character ကိုသိမ့်တဲ့နီးတွေထက်ပေါ်လာတာပေါ့ဘာသာစကားမျိုးစုံရဖို့ရအတွက်မြန်မာစာကိုရီးယားစာထိုင်းစာဂျပန်စာစသဖြင့်အဲ့ဒါတွေအားလုံးကိုမတူညီတဲ့ကုတ်တွေ standard တစ်ခုဖြစ်သွားအောင်လို့အခုကျတော့ဘာဖြစ်ကုန်မှလဲဆိုတော့မဆန့်တော့တဲ့အခါကျတော့128လုံးဆိုတော့အင်္ဂလိပ်စာလောက်နဲ့တခြားအရာတွေနဲ့ပြည့်သွားတော့တခြားဘာသာစကားတွေအတွက်ကမဆန့်တော့ဘာဖြစ်လဲဆိုတော့အင်္ဂလိပ်စာသုံးပြီးသားကုတ်ကြီးယူသုံးဆိုတော့ဟာဒီကုတ်တစ်ခုတည်းကိုအင်္ဂလိပ်စာလည်းပြသလိုတခြားစာလည်းပြတယ်တခြားရဲ့အခရာလည်းညွှန်းတယ်ဆိုတော့အဲ့မှာနေမယ် standard ကမရှိတော့ဘူးဖြစ်သွားတာပေါ့နော် S key ကုတ်ရဲ့တန်ဖိုးကဒါဆိုရင်ဒါလေးကိုသဘောပေါက်လိမ့်မယ်နဲ့တူပါတယ်နော်အဲ့တော့ A အသေးဆိုလို့ရှိရင်ကျမတို့က65ဆိုကွန်ပျူတာထဲကိုဝင်သွားရင်105လုံး1ဒီလိုဝင်သွားတယ် B အကြီးဆိုလို့ရှိရင်66အဲ့ဒါဆိုရင်104လုံး10ဒီလိုဝင်သွားတယ် A အသေးဆိုရင်69 B အသေးဆိုရင်98 0ဆိုတာကဏ္ဍ0ကိုပြောတာမဟုတ် character 0 character 0ဆိုရင်သူ့ရဲ့ decimal တန်ဖိုးဒီ48အဲ့တော့ကွန်ပျူတာထဲကိုဝင်သွားမယ်ဆို01104လုံးဒီလိုဝင်သွားပါတယ်နော်အဲ့တော့ S key ရဲ့ပြဿနာ9 bit ဆိုတဲ့အတွက်ဘယ်နှလုံးမရတော့128လုံးမရပါတယ်128လုံးမရတာဖြစ်တဲ့အတွက်ကြောင့်သူတကယ်တော့သူသုံးတာ8 bit เนาะတ bit ကじゃ error ရှိမရှိစစ်တဲ့နေရာမှာသုံးတာ
9 bit ကじゃ represent လုပ်ဖို့သုံးတာအဲ့တော့9 bit ဆိုတော့ကျွန်တော်တို့ဘယ်လောက်ပဲရတော့128လုံးပဲရတယ်ဆိုတော့ဘာသာစကားပေါင်းစုံတွေဘယ်လို့မှမလုံလောက်ဘူးအဲ့ဒီပြဿနာရှိပါတယ်